ကဲအဲ့တော့ဒုတိယကျွန်တော်တို့အဖြစ်အပျက်ကလေးတစ်ခုပြောပြမယ်နော်ဆိုတော့အဲ့ဒါလည်းခုနလိုပဲပြန်ပြီးစဉ်းစားကြည့်ပေါ့နော်ဒီတကကကြတော့သူကဟို RS server နိုင်ငံတစ်ခုပေါ့နော်ဆိုတော့ကမ္ဘာမှာ RS server နိုင်ငံတွေရပါဖြစ်ကြချမ်းသာကြနော်များသောအားဖြင့်ချမ်းသာကြတယ်ဘာကြောင့်လဲဆိုတော့သူတို့ကဟိုတယံဇာတပေါ့နော်ခုနဂျီနန်တွေသူတို့ကထွက်ကြတယ်လူဦးရေကြည့်မယ်ဆိုတော့သူတို့နိုင်ငံရဲ့လူဦးရေတွေကနည်းကြအဲ့တော့ထွက်တဲ့အရင်းမြင့်နဲ့သူ့ရဲ့ပြည်သူလူထုကိုပြန်ကောင်းကောင်းထောက်ပံ့ကျွေးမှုပြုစုဆောင်ရှောက်နိုင်တယ်။အဲအားကြောင့်မလို့ဘာပဲချမ်းသာကြ။အဲတော့အဲ့ဒီ RS server နိုင်ငံလေးတစ်ခုရှိတယ်။နော်ကျွန်းလေးတွေနဲ့ဖွဲ့စည်းထားတဲ့နိုင်ငံ။နိုင်ငံနာမည်တော့ထားလိုက်ပါဦး။နော်။အဲတော့အဲ့နိုင်ငံလေးရှိတယ်။ဒါအဲ့ဒီမှာဘရင်လည်းရှိတယ်။နော်ဘရင်ရဲ့သား။ဘရင်သားဆိုတာအင်ရှိမင်းသားပေါ့။နော်သူလည်းရှိတယ်။နော်။အဲတော့ဘရင်ရှိတယ်ဆိုတော့ဘရင်သားကဘာလုပ်ရလဲ။သူမှလုပ်เสียအထူးတွေမရှိတော့ဟိုလူငွေကိစ္စလိုက်လုပ်မယ်ဆိုတော့လေလူငွေကိစ္စလည်းအထူးတွေလုပ်เสียမလုပ်ဘာကြောင့်လဲဆိုတော့ဟိုတိုင်းပြည်မှာဖွံ့ဖြိုးတိုးတက်နေတယ်ဟာပြည်သားတွေကလည်းရှိတယ်ပြည်သူလူထုလည်းကောင်းကောင်းကျွေးမွေးဆောင်ရှောက်နိုင်တယ်ဆိုတော့အထူးတွေလုပ်เสียမလုပ်ဒါအဲ့တော့ तू ကဘာလုပ်လဲဆိုတော့အရွယ်ရောက်လာတဲ့ပညာတွေသင်တယ်ဟုတ်လားဟာပြီးတော့ तू ကဘာလုပ်လဲဆိုတော့ဘာမှလုပ်เสียမရှိတော့ဘူးနော်ခုနအဲ့တော့ तू ကဘာလုပ်လဲဆိုတော့ဂျုံလေးတဂျုံမှာ तू ကသွားနေတယ်သွားနေပြီးတော့သူအကြိုက်ဆုံးကတော့ number 4ပေါ့ဟာဒီ venue ကိစ္စကတော့သူက crazy သူရဲ့အကြိုက်ဆုံးအဲ့တော့သူကဂျွန်းလေးမှသွားနေပြီးတော့မှသူ့ဖေးရလည်းမသေးသေးတော့သူအုပ်ချုပ်ရေးတာဝန်ရလည်းမရဘူးเนาะအဲ့တော့သူကဘာလုပ်လဲဆိုတော့အဲ့မှာသွားနေပြီးတော့မှနေစဉ်သူကအဲ့ number 4လေးနဲ့ညဲ့ပြီးတော့ငားယူမယ်အဲ့ဒါဒုက္ခကြီးโอเคစဉ်းစားကြည့်မယ် yes လား no လားပေါ့เนาะပြီးမှလက်ထောင်အောင်ပြီးမှ reason လေးတွေပြောအောင်လောလောဆယ်တော့နားထောင်ကြည့်ရအောင်ဟာစဉ်းစားကြည့်ရအောင်โอเคကဲဒီက no ဘက်ကစလက်ထောင် no သမားလေးတွေလက်ထောင်ကြည့်အောင်ဘယ်နှယောက်ပေါ်လဲပေါ့ဒီအတေးရောက်ပဲလာလို့ No no သမားအဲတရားဝဲ No တယ်ပေါ့ဘိုးပါဆရာဒီမှာလက်ထောင်လို့ရဟိုဖြစ်နေလို့အော်ထောင်ရတယ်လက်မနေမရလဲ Okay နှစ်ယောက် No တယ်ဟိုကျွန်တော်လူတော့အိပ်ပြောနေတယ် Okay ကဲ Yes သမားတွေရော Yes သမားတွေလက်ထောင်ကြည့်ရအာတရားနှစ်ယောက်သုံးယောက်အနေကြီးလားကျတဲ့လူတွေက4 3 4 5 6ယောက်9ယောက်နိုင်ကြတော့ရတယ်တကယ်โอเคကဲအဲ့တော့အာ yes တမားတယောက်ကလက်ပြောကြည့်အောင်ဘာကြောင့်ခုနမပြောရသေးတဲ့လူအဓိကပြောဝေးရန်လားဟောသူကြိုက်တာသူလုတ်တာလေဆရာသူကြိုက်တာသူလုတ်တာဟုတ်တယ်အဲ့ဒါကြောင့်မလို့လူခွေရေးပေါ့โอเคကဲ no no တရတရဒါလဲဆရာသူ့ကိုခွေရေးသူချိုးဖောက်တာပဲပေါ့ဘင်းစားဆိုတာဘလို့မှသူ့ဘာလဲရှင်တန်ရုပ်ကြီးပို့နေသူအုံနောက်ဖွင့်ဖြိုးပို့နေရေးရှင်းမှာမဖြစ်နိုင်သူမရောတော့မထိခိုက်ဘူးပေါ့သူ့ကိုသူထိခိုက်အောင်ပြန်လုတ်တာလေသူ့ခွေရေးသူချိုးဖောက်တာပါဆရာအတူခွေသူချိုးပေါက်တာဟုတ်ပါပြီကဲ yes တရားတရား yes တရားတရားဆိုကျွန်တော်ကတော့မလုပ်ရအောင်လေခွာတော့ yes ပေါ့ဘာလို့လဲဆိုတော့သူ့ခွေသူချိုးပေါက်တာလေပြီးတော့သူဒီအဓိကလေသူ့တိုင်းဒီမှာသူဘာမှလုပ်စရာမရှိဘူးသူ့တိုင်းမှာသူဘာလို့လဲစစ်မှတ်ရေးကတောင်းဆိုရာဘာမှသူမရှိဘူးအဲ့တော့သူ့ဖောက်ရင်ဘယ်ကြီးမသေးသေးတဲ့အတွက်လဲသူက AC ပဲ AC ပဲနေလို့ရတယ်သူအလုံးကသူ AC လေးနေလို့ရတဲ့အခါမှာသူဘိန်းသွားတယ်သူဒီဘိန်းသွားတဲ့နေရာမှာလဲသူကဘယ်လိုပြောရအောင်ညာပြည်သူလူမျိုးဝဲမှာရှိရသူငွေတောင်းနေရတာပေါ့သူဒီကျွန်းလေးဒီရောအေးသေးသွားတယ်ဥပမာအေးသေးနေတယ်သူဒီအနာပြည်သူတက်လာမှရှာနေပေါ့သူဒီသူလူကမဲ့သူဒီသူကြိုက်တာလေဥပမာသူအေးသေးလို့မြဲအဲ့တော့အကြောင်းလို့ကျွန်တော်ကတော့ yes သူ့ခွင့်ရလူခွင့်ယူတာပေါ့အဲ့လိုပေါ့ခင်သူလုံးနေရလေလူခွင့်ယူချိုးပေါက်တာမျိုးသူဘာလို့လဲသူအခြားသူရဲ့အခွင့်ယူသူထိခိုက်နေရမှာမဟုတ်တာပေါ့ဟောစနအမားတော့ပြောသွားတယ်
ဘယ်လိုပြောရမလဲသူကသူ့အုံသူ့ခွင်ကိုသူချိုးပေါက်တယ်ပါသူ့အုံအောင်ခွင်ကိုပါလာပေါ့အမကြော်ဟင်းဟောပေါ့ကြော်ဟင်းပေါ့ဥခုဥကြော်ဟင်းပေါ့ပုံကြီးဖြစ်သွားဥကြော်ဟင်းလည်းအရင်တော့လူမဗိန်သာအဲ့ဘောင်းနဲ့သူ့ကိုသူပြောင်းလဲလိုက်တာပဲပေါ့အဲ့ဒါကြောင့်သူ့အုံအောင်ကိုသူချိုးပေါက်တယ်ပါညာအဲ့လိုကြီးပြောတာတော့အရင်တပတ်သက်တူတန်တန်ဟုတ်ကဲ့အဲ့တော့အဓိက reason ကတော့အခြားသူကိုမထိခိုက်ဘူးဟုတ်လားသူ့ခွင်ရောသူချိုးပေါက်တာပြောကောင်းပြတယ်အခြားသူကိုမထိခိုက်တဲ့အတွက်ကြတာလူခွင်Okay, yes, kona no. Yes, yeah, no, no, re, no, re, ya. How's ya? That's not the re, ya. Eh, ya, ya, ya. Uwa, wo, no, chanana ya, tui, ba. Chanana, wo, lupa yesu, re, ni, ya, ma. Koi ya, rice, obi, me, tu, niya, ya, rice, go, ti, kai, go, me, ya, wo. So, wa, so, kuna, di, aras, oba, na, ga, ma, di, inshi, me, da, ga, di, nabha, fo, do, ne, so, bi, me, di, aras, oba, mui, se, wo, so, su, da, ga, di, chanana, dhagaba, lwa, ni, go, da, san, jen, ta, chen, ni, ya, wo. Aido, te, ge, lo, ay, me, da, di, ya, ga, da, tu, ya, နိုင်ငံတစ်ခုမှာသူ့အနေနဲ့ဒီမွေးစေဝါကိုသူကြိုက်တယ်လို့သူ့ရဲ့စိတ်ပိုင်ခွင့်သူ့ရဲ့အခွင့်အရေးဆိုပြီးသုံးမှာဆိုတော့ကျွန်တော်ဒီ RS server နိုင်ငံမှာကျွန်တော်ပြန်ပြီးထိခိုက်နိုင်တာဒီ RS server နိုင်ငံကိုအုပ်ချုပ်တဲ့ဥပဒေတွေကဘယ်လိုဖြစ်သွားနိုင်မလဲပေါ့ဆိုပါစို့ငါကတော့ insurance ဆိုပြီးငါမွေးစေဝါသုံးမှာမင်းတို့လိုက်မသုံးနဲ့ဆိုရင်ဒါဥပဒေရေးရမှာထိခိုက်သွားနိုင်တယ်ပေါ့အဲဒါကြောင့်မို့ဟိုကကိုယ့်ရဲ့အခွင့်အရေးဆိုပြီးမှကျွန်တော်တနည်းအားဖြင့်ပြန်ကြည့်မှာဆိုတခြားသူရဲ့အခွင့်အရေးကိုဒိုင်ရိုက်မှုတော့မှသွယ်ဝပြီးထိခိုက်သွားနိုင်တာလို့ဒီကျွန်တော်ဥပဒေရေးရာစနစ်ဒီမှာဒါနှောင့်နှေးသွားတာတော့ဒါမျိုးတွေရှိလာနိုင်တယ်လို့ထင်တယ်ဆရာအဲဒါကျွန်တော်တော့ no ကဲပါကဲ yes တရားတော့မပြောသေးတဲ့တရားမပြောလို့ဆုံးဖြတ်ထားတဲ့လူပြောလို့ရတယ် yes တရားကင်မရာပိတ်ပြေးတဲ့လူတွေလည်းပြောလို့ရတယ်အဲ့ခုန yes ကအများကြီးပဲလက်ထောက်မေသူရောခုန yes မဟုတ်လားရကြည့်ပါ yes တမဆရာရာနေဟိုအခုသူဆရာပြောတဲ့ဇလန်းရဆိုသူအခုအချိန်နေရဆိုတော့ဒါသူကသူခွင့်ရရသူနေနေရပဲပေါ့နော်ခုနအရှိကဆွေးနွေးသွားကြတယ်လို့ပဲသူ့မှာလည်းထိခိုက်မနေဘူးအဲ public မှာလည်းမူရမ်းနေရမျိုးမဟုတ်တဲ့အတွက်ဒါသူ့ခွင့်ရရသူဒီချိန်နေမှာတော့ဒါလူခွင့်ရနေညီတယ်ပေါ့ဒါပေမဲ့သူတနေ့သူ့ဖေနေရဆက်ခံတာပဲဖြစ်ဖြစ်ပေါ့နော်ဆက်ခံလို့အဲဒီဟာအရာတွေကိုဆက်သုံးနေပြီးတော့သူ့ရဲ့လုပ်ငန်းတာမှာလစ်ဟင်းခဲ့ရင်ပေါ့သူ့ရဲ့ဆုံးဖြတ်ချက်တွေမှားလို့သူ့ရဲ့အတိုင်းသူပြည်သားတွေပေါ့ထိခိုက်မှုတစုံတရာဖြစ်ခဲ့ရင်တော့ဒါလူခွင့်ရနေမညီရောဘူးလို့မြင်တယ်ဗျာလောလောဆယ်သူ့အခြေအနေအရဆိုရင်တော့ဒါသူ့ခွင့်ရသူပြတ်သုံးတာပဲသူသဘောကျတဲ့အရာကိုသူလက်ခံတယ်ပေါ့ဒီအရာလို့မြင်နေဆရာဟုတ်ပါပြီအဲ့တော့ကျွန်တော်တို့ reason လေးတွေပြန်ကောက်ကြည့်တာเนาะအဲ့တော့ဒီမှာဘာ reason တွေကျွန်တော်တို့ပြကြလဲဆိုတော့ပထမတစ်ခုကတော့ကိုကြိုက်တာကိုလုပ်เนาะကိုကြိုက်တာကိုလုပ်တာကိုယုံကြည်ရာကိုလုပ်တယ်ဆိုတဲ့သဘောကျွန်တော်တို့ reason ရှိတဲ့ချက်လက်ပေါ့เนาะနောက်တစ်ခုကတော့အများကိုမထိခိုက်အများကိုမထိခိုက်ဘူးဆိုပြီးတော့ပြောတဲ့ဟာရှိတယ်။နောက်တချို့ကြတော့လည်းဥပဒေပေါ့။နောက်ဒါအများကနေပြီးတော့မှဒါဥပဒေနဲ့တတ်မှတ်လို့ဆိုတော့ကိစ္စမျိုးတွေလည်းကျွန်တော်တို့ရှိနေတယ်။နောက်ဥပဒေကို reason ပေးတာလည်းကျွန်တော်တို့ရှိနေတယ်။နောက်အဲ့တော့အဓိကလူခွင့်ဟုတ်လားမဟုတ်လားဆိုတာဘာနဲ့တိုင်းတာ။ဆိုအဲ့တော့အဓိကကျွန်တော်တို့တိုင်းတာလို့ရတာကတော့တစ်ခုပဲကျွန်တော်တို့ရှိပါ။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ dignity ပါလူကုန်တိခါအဲ့တော့လူခွင့်ဥပဒေနဲ့တိုင်းတာလို့လည်းမရဘူးကိုကြိုက်တာကိုလောက်တာနဲ့လည်းတိုင်းတာလို့မရဘူးအများပြည်သူဒုက္ခရောက်ခြင်းမရောက်ခြင်းနဲ့လည်းတိုင်းတာလို့မရအဓိကဘာနဲ့ပဲတိုင်းတာလဲဆိုတော့ dignity လူကုန်တိခါနဲ့ပဲတိုင်းတာတော့သူကျင့်သုံးတဲ့အရာကသူလုပ်တဲ့အရာကအဲ့ဒီလူတယောက်ချင်းပဲဖြစ်ဖြစ်အများတော်ပဲဖြစ်ဖြစ်လူတယောက်ချင်းစီတယ်ပဲဂုံတိခါနဲ့အညီအသက်ရှင်မှုကိစ္စဖြစ်လာပဲဖြစ်လာ။နောက်တစ်ခုကတော့လူကုန်တိတ်ခါကိုအထောက်ပံ့ဖြစ်လာပဲဖြစ်လာ။နောက်လူကုန်တိတ်ခါနဲ့ညီဖွံ့ဖြိုးတိုးတက်မှုဖြစ်လာမှဖြစ်လာအဲ့ဒါနဲ့ပဲတိုက်တာ။အဲ့တော့အဓိကတော့ခုနကတော့ကျွန်တော်တို့ပြောခဲ့သလိုလူခွေအနှစ်သာရထဲမှာလူခွေဆိုတာလူကုန်တိတ်ခါပေါ်မှာအခြေပြုရဲဆိုတာအဲ့ဒါ။နောက်အဲ့တော့သုံးရှုံးသွားတယ်နော်။အသက်ဆုံးရှုံးသွားတယ်ဆိုတော့သူကဘာဖြစ်သွား။လူကုန်တိတ်ခါကိုထိရလားမထိလား။ထိကြိုက်သွားတာ။နောက်ကအသက်ရှင်ရတည်ခွင့်ဆိုတဲ့လူကုန်တိတ်ခါကိုတွားပြီးတော့ထိခိုက်ပါပါ။နောက်အဲ့ဒါကြောင့်မလို့လူခွင့်ရနဲ့ပတ်သက်လာတော့ဒါလူမှုပါ။
တရားတယ်မတရားတယ်ဆိုတာဒါနောက်တစ်ခါမှကျွန်တော်တို့ဖြစ်မယ်ဒါပေမဲ့အဲ့ဒီလူတယောက်ကတော့ဘာဖြစ်သွားလဲလူခွင့်ရေးဆုံးချုံမှုဖြစ်သွားတယ်ဆိုတဲ့ဟာကိုကျွန်တော်တို့ပြောပါဟုတ်ဥမာတက်ချေရည်တည်မှုနဲ့ပတ်သက်လာလို့ရှိရင်ဟာကျွန်တော်တို့ယနေ့ချိန်ထိအငင်းပွားနေတာတွေလည်းကမ္ဘာမှာရှိပါဥမာတည်တံပေးခြင်းကိစ္စနော်တည်တံပေးခြင်းကိစ္စဆိုလို့ရှိရင်တစ်ဖက်ကချင်းတည်တံပေးလိုက်တဲ့အတွက်အဲ့ဒီလူကတော့ဘာဖြစ်သွားသူ့ရဲ့အသက်ရှင်ရည်တည်ခွင့်ကဆုံးချုံတော့ဒါအဲ့ဒါကြောင့်မလို့ဒါကလူခွင့်ရေးဆုံးချုံသွားတယ်နော်တပတ်ကလည်းမတယောက်ကိုထားရင်တခြားလူတွေရဲ့လွတ်လပ်ခွင့်တွေလုံခြုံခွင့်တွေအသက်ရှင်ရည်တည်ရေးတွေကိုသွားပြီးထိခိုက်နိုင်တယ်အဲ့ဒါကြောင့်မလို့ဒီလူကိုတော့ကဘာဘာလူတော့ဟာလူသားဖြစ်မထားတော့ဘူးလူသားဖြစ်ကနေပြောပါဗျာတုတ်တယ်ရှင်းလင်းပြလိုက်ရမယ်ဆိုတဲ့အယူဆကလည်းတပတ်ကရှိနော်ဆိုတော့အဲ့တော့ဘာဖြစ်ဖြစ်တပတ်ကကြည့်လိုက်တယ်ဆိုလို့ရှင်တော့သူကဘာဖြစ်သွားသူကတော့အသက်ဆုံးရှုံးသွားနော်တချို့ကတော့ခုနကလူခွင့်ရေးပေါ်မှာရည်တည်တယ်သူကဘာလုပ်လဲဆိုတော့သူတို့နိုင်ငံမှာတည်တံပေးတဲ့ပုံမှန်တွေမရှိတော့ဘူးတခြားနှစ်ရှိပေါ့เนาะဒီလူတွေကိုတက်လုံးထောင်ထဲမှာပဲထည့်ထားတယ်ဆိုတော့ဟာမျိုးเนาะအဲ့ဒီဟာမျိုးထားလိုက်တဲ့အရာမျိုးတွေထိပြောင်းသွားတာရှိဒါကတော့အသက်ရှင်ရက်တည်ပေါ်လို့ပတ်သက်တယ်เนาะနောက်တချို့ခုနကတော့ဟိုဟာထဲမှာလည်းပါတယ်တချို့လူတွေကလည်းတောင်းဆိုတယ် my body my right ပေါ့ဟုတ်လားတော့ငါကန္နာကိုငါခွင့်ရေးငါပေါ့ငါကြိုက်တယ်လို့စီမံခံခွင့်ရရှိရနော်ကိုဝင်ထားခြင်းနဲ့ထားမယ်ယူခြင်းနဲ့ယူမယ်ဖြတ်ခြင်းနဲ့ဖြတ်မယ်ငါသဘောထားပဲဆိုပြီးတော့တတ်နော်ဒါပေမဲ့တစ်ဖက်ကပြန်ကြည့်မယ်ဆိုတော့သူ့ခန္ဓာကိုယ်တော့ဟုတ်တယ်ဒါပေမဲ့အထဲတဲကကလေးကသူ့ရဲ့ခန္ဓာကိုယ်တော့မဟုတ်ဘူး next ball ပေါ့နော်တခြားဟလာခန္ဓာကိုယ်ကျွန်တော်တို့ဖြစ်လာနော်ဆိုတော့ဘလို့ပဲဖြစ်ဖြစ်ကိုဝင်ဖြတ်ကြပြီဆိုတဲ့ကောအဲ့ကလေးကဘာဖြစ်သွားလဲသူ့ရဲ့အသက်ရှင်ရည်တည်ခွင့်ကဆုံးရှုံးသွားတယ်ဆိုတဲ့ဟာမျိုးနော်အဲ့ဒါကြောင့်မလို့ကိုဝင်ဖြတ်ကြခွင့်ကိုတော့ပေးဦးတော့ကိုယ်ဝင်ပြကြခွင့်ပေးတယ်ဆိုလို့ရှိရင်တော့ဒါလူခွေဟိုပြောမစို့လူကြီးရဲ့အတက်ချင်းရည်တည်ကိုတော့ပြီးတော့ထိခိုက်စေရအောင်နော်တချို့နိုင်ငံတွေမှာတော့ပေးတယ်ပေါ့ဟောကျွန်တော်နဲ့အနည်းဆုံးပြတဲ့တရုတ်နိုင်ငံဆိုလို့ရှိရင်ဟုတ်လားသူက one child policy ဖြစ်တဲ့အတွက်ကြောင့်မလို့ကလေးတွေနောက်ခုနပြောတယ်ကိုယ်ဝင်ကလေးတယောက်ယူပြီးနောက်ထပ်တယောက်ထပ်ယူခွင့်မရှိဘူးနောက်ထပ်တယောက်ထပ်ယူတာနဲ့ပါလို့ခုနပြောတဲ့တက်ဆိုင်ရာကြီးကြပ်ရေးအဖွဲ့အစည်းတွေမှာခေါ်သွားပြီးတော့ကိုယ်ဝင်ပြကြပလိုက်တယ်ဆိုတဲ့ဟာမျိုးတွေကြောင့်တောက်တာနော်ဆိုတော့ဒါကအတက်ချင်းရည်တည်ကိုတော့အဲ့တော့ကျွန်တော်နိုင်ငံမှာကိုယ်ဝင်ဖြတ်ကြခွင့်ရှိမရှိပါဘူးမရှိပါဘူးလုံးဝမရှိတာဆရာခိုးကြောင်ခိုးဝဲနေမဲ့လုံနေကြလीအဲ့အကြောင်းကို safe အကုန်ရှင်းပြစေအတွက်တော့လုံနေကြရင်ဒါအဲ့ဒါကြောင့်တရားမဝင်ပေါ့အခုကဗျာတရားဝင်ပေါ့မရှိပါဘူးလုံးဝမရှိဘူးမရှိဘူးတို့ထင်ပါလေဆိုတော့case by case ပေါ့เนาะတချို့ကြတော့လေဒီလူခွေရှူတောင်းဘက်ကကြည့်မယ်ဆိုလို့ရှင်တော့ဒါဘယ်သူပဲဖြစ်ဖြစ်လူသားတယောက်ကဆုံးရှုံးသွားတယ်ပေါ့เนาะဥပမာကျွန်တော်တို့ဟိုဘာသာတရားရကြည့်မယ်ဆိုလို့ရှင်လေဘာသာလိပါဒသွားပြီးတတ်တယ်ဆိုတဲ့ကောဘာဖြစ်လဲသူကသူအပြည့်ရှိလို့ပဲတတ်တတ်အပြည့်မရှိလို့ပဲတတ်တတ်သူကဘာဖြစ်သွားဘာသာလိပါဒလေဒါလူတယောက်ကိုတတ်တတ်သိသွားအောင်ဆုံးရှုံးသွားအောင်ကျွန်တော်တို့လုပ်တာပေါ့နော်ဒါပေမဲ့ခုနကဟိုအပြည့်ရှိခြင်းမရှိခြင်းဒါတွေကတော့တတ်တတ်တခဏကျွန်တော်တို့ထပ်ရှိတော့ဒါပေမဲ့သူရဲ့လုံးဆောင်ချက်ကပါတက်လိုက်တယ်ဆိုတော့ကသွားပြီးဟိုအတက်ဖြစ်သွားတော့ရည်ရွယ်ချက်ရှိချင်မရှိရှိဆိုတဲ့ဟာပဲဒါတကံပါဆိုတော့ကျွန်တော်နိုင်ငံမှာတော့ခုနကိုဝင်ဖြတ်ကြခွင့်နဲ့ပတ်သက်လာရင်တော့အခုလွှတ်တော်မှာတင်ထားတဲ့မျိုးသမီးတွေပေါ်မှာအကြမ်းဖက်မှုနဲ့ပတ်သက်ပြီးတော့ကာကွယ်ပေးတဲ့ဟုတ်လားပရိုတိုကောလရှိတယ်ပေါ့နော်ပရိုတိုကောလမှာတော့ပြဋ္ဌာန်းထားတဲ့ဟာရှိပါတယ်အဲ့ဒါကပါလဲဆိုတော့ the case by case တော့ခွင့်ပြုဟာအဲ့ဒါပါလဲဆိုတော့ဥမာအာရမပြုခြင်းအာရမပြုခြင်းလို့ရတယ်ကိုဆိုတော့အဲ့တော့အဲ့ကိုဝင်ကိုဆက်လွယ်ထားရယ်စဉ်းစားကြည့်ပေါ့ဒါ तू ကလိုလိုချင်းချင်းနဲ့ဟုတ်လား तू ရတဲ့ကိစ္စမဟုတ်ဘူးဘာ तू အာရမပြုခြင်းခံရတယ်အာရမပြုခြင်းခံရလို့ရတဲ့ကိုဝင်ဆိုရင်တော့ဖြတ်ချခွင့်ရှိဟာနောက်တစ်ခုကတော့ကျွန်တော်ကျမ်းမာရေးပေါ့ဆိုတော့ဒီကလေးကိုတချို့ဟိုကျွန်တော်တို့အရေးစကားနဲ့ဆိုလို့ရှိရင်ပါတာစိတ်တက်တယ်ပေါ့ကိုဝင်ဆက်လွယ်ထားရယ်အဲ့ဒီမိခင်ကတဖြည်းဖြည်းယောဂါဆိုးလာဆိုတော့ तू ဝေဒနာခံတာနော်အဲ့တော့သူအတက်ယူရတာပေါ့မိခင်အတက်ယူမလားကလေးအတက်ယူမလားနော်အဲ့ဒီခါမျိုးကြားလို့ရှိရင်နော်ခုနကကိုဝင်ဖြတ်ချခွင့်ရှိရဆိုတဲ့ဟာမျိုးနော်ဒါပေမဲ့အတင်းအာရမတော့မလိုချင်လို့ဆိုပြီးဖြတ်ချလို့တော့မရဘူးတခြား reason တွေတော့မရပါဘူးနော်အဲ့ဆိုအဲ့ဒီဟာမျိုးဆိုလို့ရှိရင်တော့တစ်ဖက်ကပေးထားတဲ့အရာမျိုးတော့ကျွန်တော်ရှိပါတယ်နော်ဒါပေမဲ့သူရဲ့လုံထုံးလုံနည်းတွေတော့ရှိပါဘူးနော်ခုနဟိုတရားရုံးမှာခွင့်ပြုချက်တောင်းရတယ်ပြီးရင်တက်ဆိုင်ရာတတ်မှတ်ထားတဲ့စေယုံစေကံမှာလုံးလုံးစွာနဲ့ဒါတွေကိုလုပ်ရတယ်ဆိုတဲ့ကိစ္စကျွန်တော်ရှိပါတယ်။ဒါကတော့ဟိုတစ်ဘက်ကပြန်နော်။ဟုတ်လား?
ပါကြည့်တာနော်တချို့နိုင်ငံတွေမှာဆိုလို့ရှိရင်အခုချိန်ဒီတောင်းနေရရှိတယ် free လို့ဒီ free abortion ပေါ့နော်လောလတ်ဆိုတာကိုယ်ဝင်ဖျက်ချပိုင်ပေါ့နော်ပေးဖို့ဆိုပြီးတော့တောင်းတာလည်းရှိပါနော်တချို့နိုင်ငံမှာတော့ခုနပြောလိုပါတယ် right to die ဆိုပြီးတောင်းတာရှိတယ်နော်ခုနကိုယ့်ကိုတကွေးဆိုပြီးတော့တောင်းတဲ့နိုင်ငံတွေရှိတယ်တချို့နိုင်ငံတွေမှာလည်းပေးထားတာရှိတယ်နော် right to die ပေးထားတာရှိတယ်နော်သူကသူ့ရဲ့လူ့ဘဝထဲမှာနေဖို့အတွက်သူ့မှာစိတ်တားညစ်လာမစိတ်တားညစ်လာနေပြီးတော့သူ့မှာခံစားချက်ဟိုမခံစားနိုင်တော့ဘောနော်အဲ့ဒါမျိုးဆိုလို့ရှိရင်တက်ဆိုင်ရမှာကိုယ့်ကိုတက်တည်ခွင့်ဆိုပြီးတော့မှတောင်းဆိုရတယ်ရှိပါ။ဒါပေမဲ့အဲ့ဒီအရာကတော့ပေးကောင်းပေးနိုင်တယ်ဒါပေမဲ့အဲ့ဒါလူခွင့်လို့နာမည်တက်လို့မရဘူးဆိုတာဖြစ်နေတာ။နော်။အဲ့တော့လူခွင့်ဟုတ်မဟုတ်ကိုကျွန်တော်တို့ကဘာနဲ့တိုင်းတာမလဲဆိုလို့ရှိရင်တော့လူကုံဒိတ်ကာကိုထိလားမထိလားလူကုံဒိတ်ကာအတွက်အကာအကွယ်ဖြစ်လားမဖြစ်လားကျွန်တော်ကြည့်ရအောင်။လူကုံတိတ်ခါအတွက်အကာအကွယ်ဖြစ်တဲ့ကိစ္စမျိုးလူကုံတိတ်ခါနဲ့အညီဖွံ့ဖြိုးတိုးတက်ဖို့ကိစ္စဆိုတော့လူခွေလို့ပြောလို့ရပါတယ်။အဲ့ဒါမဟုတ်ဘူးဆိုတော့ကိုလုံးချင်တာလုပ်တဲ့ကိစ္စတွေ။ကိုလုံးချင်တာလုပ်တဲ့ကိစ္စတိုင်းကိုလူခွေရဲ့နာမည်တက်လို့တော့မရပါဘူး။တော့အဲ့လိုနာမည်တက်တယ်ဆိုတော့ဒါတလူရဲ့အတုံးချတာလို့ကျွန်တော်တို့ပြောလို့ရပါတယ်။နော်။အဲ့တော့အရက်တောက်တာလူခွေ။ဟာ။ဟုတ်ပါဘူး။အရက်ဟုတ်ပါဘူးဆရာ။စလိတ်တောက်တာ။စလိတ်တောက်တာ။ဟုတ်ပါဘူး။ဟုတ်နော်ဒါပေမဲ့အဲ့ဒါပါကိုလှုပ်ချင်တာလှုပ်တာပါနော်အဲ့တော့ကိုလှုပ်ချင်တာလှုပ်တဲ့အထဲမှာပြောမှဆိုလို့ကျွန်တော်စလိတ်တောက်တာလူကုံတိတ်ခါကိုထိခိုက်တာလားဖွံ့ဖြိုးရတာထိခိုက်တယ်လားအရက်မူးရစေးပွားထိခိုက်တာပါနော်ဆိုတော့အဲ့ဒီထိခိုက်တဲ့ဆိုတော့ခုနပြောလို့ကိုခွင့်ရင်ကိုချိုးပေါက်နေတာနော်ကိုလှုပ်ချင်တာကိုရဲ့ right ပဲကိုပဲကိုရဲ့ choice ပဲဆိုပြီးတော့ပါကိုခွင့်ရေကိုကိုချိုးပေါက်နေကြတယ်အဲ့တော့တချို့ဘိုင်းနေကြရင်တော့ तू ကခွင့်ပြုပေးထားတယ်ခွင့်ပြုတာတော့မဟုတ်ဘူးเนาะဘာလို့ကောပဲဆိုတော့အေးမြူဘူးပေါ့နော်တချို့ကြရင်တော့ကန့်တတ်တယ်တချို့ကြရင်တော့ရာဇဝတ်မှုဖြစ်တယ်ဥပမာစလိတ်တောက်တယ်ပေါ့ဥပမာကိုတယောက်တည်းစလိတ်တောက်တယ် smoking room မှာပဲဖြစ်ဖြစ်တီးတန့်တနေရရံပဲဖြစ်စလိတ်တောက်နေတယ်အပြစ်ပေးလို့ရမရပါဘူးဒါသူကသူတယောက်တည်းတောက်เนาะဒါပေမဲ့လူများကြမှာတောက်တယ်ဆိုတော့ဗျာတောက်လို့ရမရဘူးလူခွင့်ထူပါ့မယ်။နော်အဲ့ဒါကြရင်တော့ तू ကကန့်တတ်ထားတယ်ပေါ့နော်။ဘိန်းမြူထဲတောက်တယ်ဆိုတော့ဗျာ။ तू ဆိုဟုတ်ဆောအဲ့ဒါဆိုရင်တော့ तू ကခုနပြစ်မှုပြစ်တယ်နော်ဒါဒီတဲကို तू ကရောက်သွားတယ်ဆိုတော့ဟာပြောပါနော်။အဲ့တော့ကိုယ်ခန္ဓာကိုယ်ကိုစီမံခန့်ခွဲမှုမှာပဲကြည့်ကြည့်ပေါ့။ကျွန်တော်တို့သပင်ညက်တယ်အလှပြင်းတယ်။ဘာပြဿနာရှိရှိပါအောင်ဆရာ။ညည်းလို့ရတာမရှိဘူးနော်။တွေးလူတယ်ဘာပြဿနာရှိ။ရှိပါ။အားမရှိဘူးကိုလွတ်လွတ်လပ်လပ်လူခွင့်ရှိ။ခန္ဓာကိုယ်စိတ်ပိုင်းတွေလူမယ်ဆိုရင်မရှိပါဘူး။လွတ်လွတ်လပ်လပ်လူလို့ရတယ်။ဘာလွတ်လွတ်လပ်လူလို့ရလာတော့ခလောက်စိတ်ဝဲတွေလူမယ်ဆိုလို့လူရေရင်ဆုံးဆေးရုံမှာပေါင်ပြရအောင်ဘာလို့လောက်ရနေလူလဲ။ဖတ်ဘူးလားဗော။ဒါကြောင့်မှမလို့ရှင်လေးရပေါ့အခုလှူကြချင်းလေဥမာကြောက်ကပ်ပေါ့ကြောက်ကပ်လှူလေဆိုရင်ဒါအရှင်လှူပါပဲလေတချမ်းလှူလို့ရလေဆရာဟုတ်တယ်လေလွတ်လွတ်လပ်လပ်လှူလို့ရရပါဘူးမရဘူးအဲ့ဒီ game စိတ်ပိုင်းနေလှူနေဆိုလို့ရှိရင်တော့သူကတက်ဆိုင်ရာဥပဒေရှိတယ်ဥပဒေမှာတရားဝင်ခွင့်ပြုချက်ရှိမှလှူလို့ရအဲ့အဲ့အတွက်ခွင့်ပြုချက်ရဖို့အတွက်ဆိုရင်တော့သူကတရားရုံးကိုအ ਨੇ ဆုံးနှစ်ကြိမ်လောက်တော့သူကတက်ရတယ်စေစာတွေပါတွေပါရတယ်ပြီးရင်ခွင့်ပြုချက်ဘာကြောင့်လဲဆိုတော့ခုနကဟိုအကြက်ကင်တာလို့ဘာလို့လဲဘာလို့ခုနကဒါကိုခုနကယူလို့ရတာမျိုးဖြစ်တာเนาะအဲ့ဒါမျိုးဖြစ်ဖို့အတွက်ဥပဒေရဲ့ခွင့်ပြုချက်ယူတယ်เนาะဘာလို့ဆိုတော့အဲ့ရတခုဆုံးချုံသွားရင်သူ့ရဲ့အသက်ရှင်ရည်ဒီကိုသွားပြီးတော့ထိခိုက်တိုင်းနေတာမျိုးဖြစ်တာဟုတ်လားနောက်ခုရှိတာတခုဆုံးချုံသွားတယ်လေဒါပေမဲ့အဲ့တခုလည်းပြက်လည်းပြက်ကောဂျန်နဲ့ကမကင်နိုင်တော့ဘူးသူဖြစ်နိုင်တယ်အဲ့ဒါကြောင့်မလို့ तू ကခန္ဓာကိုယ်ခုနအတွင်းပိုင်းအစိတ်ပိုင်းနေလှူမယ်ဆိုလို့ရှိရင်တော့ဥပဒေရခွင့်ပြုချက်ယူပြီးတော့မှ तू ကလုပ်ရတယ်နော်ကိုယ့်ကိုယ်တတ်သိမယ်ဆိုရင်သိခွင့်ရှိလားရှိပါဘူးဟုတ်ပါပြီရှိပါဘူးရှိဘူးနော်အဲ့ဒါဆိုဘာဖြစ်သွားလဲတေချောင်းကျန်တေမတေဘူးဆိုရင်တော့တေချောင်းကျန်စီမှုနဲ့ဘာလို့လုပ်ရလဲတေချောင်းကျန်တရားတင်ထားမှာလည်းအဲ့ဒါရာဇဝတ်မှုရှိရနော်ဆိုတော့ရာဇဝတ်မှုလည်းပေါ်ပါတယ်ကိုယ့်ကိုယ်နော်အခုနောက်ပိုင်းတော့အလုတ်ရှုပ်လို့လာတော့မသိဘူးပေါ့နော်အရင်တုန်းကဆိုလို့ရှိရင်ကိုယ့်ကိုယ်တက်သေးတယ်ဆိုလို့ရှိရင်အဲ့ဒီကဘာလဲဝိညာဉ်ချုပ်တယ်နော်အဲ့ဒီဝိညာဉ်ကိုခေါ်သွားပြီးတော့မှအချုပ်တက်ထည့်ပြီးသူ့ကိုပြစ်ပေးရနော်အခုနောက်ပိုင်းတော့အဲ့ဒီအရာတွေကအလုတ်ရှုပ်လို့လာပါလားတော့မသိဘူးတိတ်လုတ်တယ်နော်မထားတော့အဲ့တော့ကိုယ့်ကိုယ်တက်သေးရင်လည်းသူကဘာပြက်မ
အပြစ်ရှိတယ်။သူကရာဇဝတ်မှုဖြစ်သွားတာ။အဲ့တော့အဲ့ကြောင့်လို့ကိုယ်ခန္ဓာကိုယ်တော်မှာကိုယ်ကစီမံခံခွဲတဲ့အခါမှာဟုတ်လားတချို့ကြတော့ဘာမှမဖြစ်ဘူးကိုလွတ်လွတ်လပ်လပ်လုပ်လို့ရတယ်တချို့ကြတော့ဥပဒေရကန့်တက်ပေးထားတယ်ဟုတ်လားခုနဟိုအဘော်ရှင်းလက်ကိုလွတ်လွတ်မရနော်ဆိုတော့နောက်တစ်ခုကတော့ခုနဒါဘာဖြစ်လဲလုတ်တယ်ဆိုတော့ဘာဖြစ်သွားလဲရာဇဝတ်မှုမြောက်တယ်ဆိုတဲ့ဟာမျိုးဖြစ်သွားနောက်ခုနကပြောလို့ကိုယ်ဝင်ဖြတ်ကြခွင့်မရှိဘူးကိုယ်ဝင်ဖြတ်ကြလိုက်တယ်ဆိုတော့ဘာဖြစ်သွားရာဇဝတ်မှုကိုမြောက်သွားတယ်ဆိုတဲ့ဟာမျိုးနော်အဲ့တော့လူခွေရေဟုတ်မဟုတ်လူခွေရေဟုတ်တဲ့ကိစ္စတော့ကိစ္စမဖြစ်ဘူးလူခွေရေမဟုတ်တဲ့ကိစ္စတွေမှာတော့တချို့ကတော့ခွင့်ပြုထားတယ်အရေးမယူဘူးတချို့ကြတော့ကန့်တတ်ထားတယ်တချို့ကိုကြတော့ရာဇဝတ်မှုဖြစ်တတ်မှတ်ပြီးတော့လုပ်တယ်ဆိုရတာ။နောက်အဲ့တော့ကိုယ်စိတ်တိုင်းကြတော့မှကိုယ်ခန္ဓာကိုယ်ပဲဖြစ်ဖြစ်ကိုယ်ကြိုက်တာလုပ်ခွင့်ကျွန်တော်မရှိပါဘူးဆိုရတာ။ဟုတ်ကဲ့။နော်။ဒီပါတာကတော့အဓိကသူ့ရဲ့ဟိုဟာ။နော်။အဲ့တော့ကျွန်တော်တို့ကလူခွေချိုးဖောက်မှုဟုတ်လားမဟုတ်လားဆိုတာကိုကြည့်မယ်ဆိုတော့လူကုံတိတ်ခါနဲ့အညီဖွံ့ဖြိုးတိုးတက်ဖို့အတွက်အချက်ဟုတ်မဟုတ်ဒါကိုကျွန်တော်ကြည့်ရအောင်။ဟုတ်တယ်ဆိုရင်တော့ဒါလူခုလူခွေရေးပါတော့ရတယ်မရတယ်ဆိုတာဒါဒေါက်တာကဏ္ဍကျွန်တော်တို့ထပ်ဖြစ်မှာနော်အေးအေးယူဆောင်ရွက်တယ်မရဆောင်ရွက်ဘူးဆိုတာဒေါက်တာကဏ္ဍပြောတာဒါလူခွေရေးဟုတ်တယ်မဟုတ်တယ်ဆိုတာကိုကျွန်တော်ကအဓိကဘယ်မှာ base style လဲဆိုတော့လူကုံတိတ်ခါကို base style ကျွန်တော်တို့ပြောပါ Okay ဒီဒီကျွန်တော်တို့ဆွေးနွေးစရာရှိမလားမရှိဘူးဆရာဟုတ်ကဲ့ပါလေသမီးအာကြာတော့ကြာပြီအဲ့ဒီဟာလေးကိုဖတ်ထားလေအာကိုကိုကိုအစူးစီရင်ပိုင်ခွင့်ပေါ့နော်အဲ့ဒီဟာကတော့ဟိုတချို့ကြတော့နာတာရှည်ယောဂလို့ဟာမျိုးတွေဖြစ်နေရရှိရဲ့အချို့ဆိုအဲ့လိုဟိုခန္ဓာကိုလှုပ်မရပဲနဲ့ဒီလိုမျိုးအုံနောက်ကပဲအသက်ရှင်နေရပေါ့နော်စကားပြောလို့ရတယ်ဒါပေမဲ့အောက်ပိုင်းခန္ဓာကိုတခုလုံးလှုပ်လို့မရရောဂါရရှိရဲ့ပေါ့အဲ့လိုဟာမျိုးတွေကြာလို့ရှိရင်တချို့ကြတော့နှစ်ပေါင်းကြာကြီးအဲ့လိုမျိုးအသက်မရှင်နေတော့ဘူးအဲ့လိုကိုကိုကိုအဆုံးစီရင်ပိုင်ခွင့်ဆိုပြီးတော့အဲ့လိုတရားရုံးမှာဥတိုက်လျှောက်ထားတဲ့ဟာပေါ့နော်အဲ့ဒါကြတော့လူခွေနဲ့ညိတာပေါ့သူများကိုနောက်ထပ်တာတော့မဟုတ်ဘူးပေါ့ဟောအဲ့ဒါသိကျင်လို့ပါအဲ့တော့ခုနလူခွေဆုံးရှုံးမှုပြောမယ်ဆိုလို့ရှင်တော့ခုနဟိုပေးဟိုခုန right to die ပေါ့နော်ခုနကိုကိုဒါအဆုံးစီရင်ခွင့်ဟိုတလောကနိုင်ငံနာမည်တော့ကျွန်တော်မေ့ပါဆွီဒင်လားဆွစ်ဇာလန်လားမသိဘူးလေဆိုတော့အဲ့နိုင်ငံတစ်ခုမှာတော့တည်နှောင်တက်လာသေးရဲ့အဲ့တယောက်ကသူ့ချင်းတော့ခက်ကောင်းကောင်းပဲတော့ဟိုတန်းမကြီးလဲအိယာပေါ်မှာလဲပြီးတော့ခုနလိုကိုမာဖြစ်နေတဲ့လူတည်းမဟုတ်အဲ့သူကခုနသူ့ဝေဒနာသူ့ရဲ့စိတ်ဒဏ်ရာတွေဝေဒနာတွေမခံစားနိုင်လို့ကိုကိုတက်တည်ကိုပဲတရားရုံးကိုရှောက်တရားရုံးကိုခွင့်ပြုလိုက်အဲ့တော့ညဉ့်ညံတာတာပေါ့လေဈေးထိုးပြီးတော့တက်တဲ့အစီအစဉ်မျိုးဖြစ်နေဖြစ်မှာပေါ့အဲ့ဒါနဲ့သူကပြောတာခဏလေသူကခွင့်ပေးလိုက်တယ်ဆိုတော့အမေရိကန်နိုင်ငံကျတော့အမေရိကန်နိုင်ငံမျိုးကျတော့ဥမာကျွန်တော်နိုင်ငံလည်းမရှိဘူးပေါ့တော့အမေရိကန်နိုင်ငံမှာ case တစ်ခုရှိအဲ့ဒါဘာဖြစ်လဲဆိုတော့ကိုမာဖြစ်နေတော့ကိုမာကျတော့အေးရပါမှာပဲသူ့ကိုမလုပ်တာဆက်တင်နေပါအောက်ဆီဂျင်လေးစားလေးဟုတ်လားခဏအဲ့ဒါတွေကတောက်လျှောက်ပေးထားအဲ့တော့သူနိုင်ငံမှာအမေရိကန်နိုင်ငံဆိုတော့သူစိတ်ကလည်းမြင်တော့မတက်နိုင်တော့မတက်နိုင်တော့အဲ့ဒါကိုပါလို့သူညင်ညင်တာတာလေးပေါ့နော်ခုနကနှလုံးရက်ပြီးတော့သူကသူဆုံးသွားတော့သူအုံနောက်ကတော့အလုံးမလုပ်တော့ဘူးပေါ့ဟုတ်လားနှလုံးကတော့လဲနေသေးတဲ့အတွက်ပါပဲအသက်ရှိမှုတွေရှိနေတယ်သူပုံမှန်ဆိုတော့အဲ့တော့သူကအဲ့ဟိုသူဘယ်လိုကောင်းခုနစေထိုးပြီးတော့အဆုံးစီရင်ခွင့်ပေါ့နော်အဲ့ဒီဟာကိုရှောက်အဲ့တော့သူကပြင်းနေစင်းတိလျှောက်တယ်မရပြင်းနေမရတော့သူကဘယ်ကိုသွားတက်လဲဆိုဟုတ်ဟိုတရားရုံးတိလျှောက်မရနောက်ဆုံးကျတော့သူကအသက်ရှင်ရတ္တိပိုင်ခွင့်ဖြစ်တဲ့အတွက်ဘယ်ကိုလျှောက်ရလဲဆိုတော့တမနာတိလျှောက်နောက်အဲ့တော့ကဂျော့ဘူးတာဘူးလက်ထက်ပေါ့နောက်အဲ့တော့သူကပြောလိုက်လဲဆိုဒါကလူခွင့်ရေးဖြစ်တယ်နော်အဲ့တော့ခွင့်ပြုချက်မပေးနိုင်ဘာလို့ပေးခွင့်ပြုချက်ပေးလိုက်ပါပြောတယ်သူရဲ့အသက်ရှင်ရတ္တိခွင့်ကိုကန့်တက်လိုက်တယ်လို့ဖြစ်သွားတာနော်အဲ့အကြောင်းလို့မပေးနိုင်ဘူးဆိုပြီးတော့သူကပယ်ချပါတယ်အဲ့တော့နောက်ဆုံးပေါ့တမနာတိဆိုတာနောက်ဆုံးဖြစ်သွားပြီ။တော့ right to die သူနောက်ဆုံးတိမရ။အဲ့တော့သူမိသားစုကဘာလုပ်လဲဆိုတော့ကဲဟုတ်ပြီ။အဲ့ဒါဆိုလို့ရှိရင်တော့မတက်နိုင်တော့ဘူးပေါ့နော်။တရားဥပဒေရမပေးရင်တော့မပေးနဲ့ပေါ့။သူတို့ကဘာလုပ်လိုက်လဲဆိုတော့သူတို့ရဲ့ scoring နဲ့အကုန်ဖြတ်ပလိုက်။သူကဆေးရုံကဆေးရုံမှာလူနာထားရတယ်။အောက်ဆီဂျင်ဘူးကိုလာမတောင်းပါနဲ့တော့ဟုတ်လား။နောက်ခုနဟို glucose တွေပါအထက်ဆေးဘူးတွေလာမတောင်းပါနဲ့တော့မပေးနိုင်ဘူး။ခင်ဗျားတို့မသွင်းနိုင်ရင်
ကိုဘကူပဲဖြတ်ချလိုက်တော့နော်အဲ့တော့ဘာလုပ်လိုက်လဲဆိုတော့ဆေးရောနောက်ဆုံးသူက sporting မရှိတော့ဘာလုပ်လိုက်အဲ့ဒီအရာတွေဖြတ်လိုက်တာနောက်ခါအောက်ဆီဂျင်လည်းမရှိတော့ကိုယ်လည်းမရှိတော့တဲ့ခါကျတော့အဲ့လူနာသူကလည်းသူအတက်ဆုံးချင်တယ်နော်ဒါကခုနသူဟာမှာ American case ပေါ့ဩစတြေးလျနိုင်ငံကျတော့သူကဘာဖြစ်လဲဆိုတော့အဲ့လိုမျိုးပဲခုနကိုမှာဖြစ်နေကြာလာပြီဆိုတော့အဲ့တော့မိသားစုတွေကလည်းသူကတိတ်ပြီးတော့မခံနိုင်တော့ဘူးနော်ဒါမခံနိုင်နော်နောက်တော့ကောင်းမမကောင်းမသိဘူးအဲ့တော့သူ့အေးတက်တာနဲ့ဟိုဆုံချုံသွားအောင်လို့ဟိုအတက်ဆုံချုံသွားအောင်စေးထိုးပေးပါဆိုတော့အဲ့မှာဆရာဝန်တယောက်ကစေးထိုးပေးလိုက်စေးထိုးပေးလိုက်တော့အဲ့ဒီလာဆုံးတော့တုံးလဲဆုံးတော့တခြားသူ့ရဲ့ဆွေမျိုးတခြားဆွေမျိုးတွေကမကြည်မနှက်တွေဖြစ်တော့မကြည်မနှက်တွေဖြစ်ပြီးတော့မှတိုင်တိုင်နဲ့တိုင်အောင်တရားရုံးတက်ရတရားရုံးလည်းရောက်လည်းရောက်တော့အဲ့ဒီဆရာဝန်ထောင်ကြတယ်နော်စေးထိုးပေးလိုက်တဲ့ဆရာဝန်ကခုနဒါကထိုးပိုင်းလည်းမရှိဘူးပေါ့တော့ပြောလို့ဆိုလို့ရှိရင်တရားရုံးကခွင့်ပြုချက်မရှိဘူးနဲ့စေတုပေးလိုက်တဲ့ဆိုတဲ့အတွက်ကြောင့်လို့ဒါခုနကလည်းဥပဒေရပါတော့ဒါကဂျူတိုင်းတူတူခုနကဒါပဲအတချင်ရက်တီကိုဆုံရှုံသွားစေရဆိုတဲ့ဟာမျိုးနဲ့ပြစ်ပေးလိုက်တာရှိတယ်။အဲတော့လူခွေရှူတော်ရကြည့်မယ်ဆိုလို့ရှိရင်တော့သူ့ရဲ့ခုနအတချင်ရက်တီကတော့ဆုံရှုံသွားတာ။နောက်ခုနလှုပ်တဲ့နဲ့မလှုပ်တဲ့နဲ့တရားတယ်မတရားတယ်ဆိုတာကတော့အငင်းပွားမှုတွေကတော့ရှိနေတယ်ဒီခွေရပြောရဲဆိုတော့အသက်ဆုံးရှုံးသွားတယ်သူရဲ့အသက်ရှင်ရည်တည်ဆုံးရှုံးသွားတာကျေးဇူးတင်ပါတယ်ဆရာအဲ့တော့နားကျင်သေးလားဆက်မလားကင်မရာပိတ်ပြီဆက်လက်ဆက်လို့ရပါတယ်ဆရာဆက်လက်မနာလို့ဆက်မလားဟာမတော်လည်းကိုပါကိုလှုပ်လှုပ်ရှားရှားပေါ့နော်အဲ့တော့ခုနကဟိုကျွန်တော်တို့စဉ်းစားထားတယ်လေဟို model ဘိုင်းလေးနဲ့ကျွန်တော်တို့ concept ဘိုင်းလေးနည်းနည်းလေးပြန်ပြီးတော့ process နဲ့ချိန်ပြီးတော့အဲခုနလူခွင်ကြီးဆိုတာကဘာကြောင့်ပေါ်လာလဲဘယ်လိုလိုအပ်လဲဆိုတာဟာဟောဝါစီယာတခုပေါ့ဆရာဆရာဆွေးနေပါလေပေါ့အကုန်လုံးလည်းထောက်ခံရပေါ့ရဲတောက်တာကြီးရဲ့လူဘယ်လိုလူကုန်သိတော့ကြာသည်ပဲယူဆိုတော့လက်မခံဘူးဟင်တော့လူခွင့်ရခုတ်ကိုကျွန်တော်ပြောဦးပြန်လာဒါလူကုန်သိတာကြာနေလို့ဆိုတော့လက်မခံဟာဟောလို့တော့ကျွန်တော်ရဲတောက်တာကိုကျွန်တော်တော့တဲ့သူတို့မတော့တဲ့သူတွေရှိရောကျွန်တော်ဗုဒ္ဓဘာသာအမြင်ပါနဲ့ဘာသာကြီးကိုနေကျွန်တော်ဖယ်ထားတယ်ပေါ့ဒါကျွန်တော်ဘာသာကြီးနေနဲ့မကောင်းဘူးလေခရစ်ယာန်တွေတောက်ကြဒါထားလိုက်အဲ့တော့ဘာလိုက်မျိုးကျွန်တော်ဖယ်ထားလိုက်အရက်တော့တဲ့အခါမှာပေါ့ဟုတ်ပြီကျန်နိုင်ငံသားတွေလည်းကြာကြည့်ဦးမှာပေါ့နော်နိုင်ငံသားတွေမှာဆိုလို့ရှင်တစ်ထည့်တစ်ထည့်တွေပါတီပေးကြပါတီပေးကြပါတီပေးကြတဲ့အခါအရေးတွေပါလုံးဝစကားပြောဆိုနေတာမှာရက်တွေပါကျွန်တော်မြန်မာသားတွေမှာအားအခန်းတွေပါလာပေါ့အောက်မှာသားတွေရက်တော့ကြီးကျမ်းမှာသူဟာစီခိုက်တယ်အဲ့တော့ဘာလို့ပို့ရက်တော့တာကိုရက်တော့တာကိုပေါ့ဘယ်လိုပြောအချင်းတစ်ခုနဲ့တောက်မယ်ဆိုလို့ရှိရင်လူကုန်သိကောင်မထိခိုက်ဘူးလို့ကျွန်တော်လူကုန်သိကောင်ကြားအဲ့လိုမျိုးကျွန်တော်ပြောစားဟုတ်ကဲ့အဲ့အနေနဲ့ဒါတော့ကျွန်တော်ဒါတော့သူသုံးဆွဲတဲ့အချင်းလေးပေါ့ဟုတ်ကျွန်တော်အခြေအနေကိုပြောပြလို့ကျွန်တော်ပြသွားသုံးဆွဲတဲ့အခြေအနေသုံးဆွဲတဲ့အတိုင်းပါတခါကြလို့ရှိရင်ကျွန်တော်တို့မော်ဖင်းအောင်ထိုးသေးတာမော်ဖင်းတက်ကလည်းဒါပြောလို့ကျွန်တော်မျိုးရည်စေးပါတစ်ခုပါခုနတခြားကိစ္စကြောင့်မလို့တစ်ခုကိုပြန်ပေးဆက်ရတာတော့ကျွန်တော်တို့ရှိဒီပိုင်းချီကောင်းချီနေတယ်ဒါပဲခုနပဲလို့အာရှိအရက်တောင်းနေလေဆိုလို့ကျွန်တော်လူရဲ့သူ့ရဲ့ဟောင်းကြည့်ရတာအဲ့ဒီလူရဲ့ခုနရုပ်ပိုင်းစိတ်ပိုင်းအတွေးခေါ်ပိုင်းတာရိတ်တာပိုင်းအဲ့ဓာ ड़ी ကိုတက်ရောက်မှုကကြာသွားတယ်ဆိုလို့ကျွန်တော်ဒါပြကြသွားပြီ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီ dignity နဲ့ဟုတ်ကဲ့